တကြံတွင်တန်ကျက်တည်တချင်းသီဆိုဖျော်ပြမဲ့အဖွဲ့တွေအနေနဲ့အစိုးရအဖွဲ့အစည်းစစ်စစ်စက်မှတ်ရေးလုပ်ငန်းကော်မတီကိုတင်ပြထားတာမရှိဘဲဖျော်ပြပါကတည်ဆဲဥပဒေအရအေးအေးယူခံရမယ်လို့ရန်ကုန်တိုင်းအစိုးရစစ်စစ်စက်မှတ်ရေးလုပ်ငန်းကော်မတီကပြောပါတယ်စွတ်စွတ်သွဲသတင်းပေးပို့ထားပါတယ်ရှင်အခုနေ့မဟာတကြံကာလရန်ကုန်တိုင်းဒေသကြီးအတွင်းမှာတကြံတန်ချက်တေးသင်းတီဆိုဖျော်ဖြေမဲ့အဖွဲ့တွေအနေနဲ့တန်ချက်တေးသင်းစာသားတွေကိုကြိုတင်စစ်ဆင်နိုင်ဖို့အတွက်တိုင်းဆိုရစစ်စစ်ချက်မဲ့ရေလုပ်ငန်းကော်မတီကိုတင်ပြရမှာဖြစ်ပြီးတင်ပြထားတာမရှိဘဲတကြံမှာဖျော်ဖြေတဲ့အဖွဲ့တွေကိုဒီစီဥရေရအရေးယူမယ်လို့ကော်မတီကတာဝန်ရှိသူတူကပြောပါတယ်အခုနေ့တကြံမှာတန်ဆက်တည်ခြင်းတီဆိုဖျော်ဖြေမဲ့အဖွဲ့တွေကိုအချက်၃ချက်နဲ့ကန့်ညီမှုရှိမရှိစစ်စစ်သွားမယ်လို့ဆိုပါတယ်ပြည်တော်စုမပြူကိုရေးတိုင်းသားစင်းလူညူမထိခိုက်ရေးနော်အချုပ်ချာအာဏာတည်တန်းခိုင်မြေဆိုတဲ့အရေး၃ပါးကိုမထိခိုက်စေတဲ့အပြောစုအပြုမှုတွေမပါလာဖို့ရေးနောက်တစ်ခုကဘာသာရေးလူမျိုးရေးထိခိုက်စေတဲ့အတုံးနှုံးများမပါဝင်စေဖို့ကျမဆောင်ရပေးရန်ဖြစ်ပါတယ်နောက်တစ်ခုချက်ကတော့နိုင်ငံတော်အဖွဲ့အစည်းလူပုဂ္ဂိုလ်တူဦးတယောက်အားဂုံတိတ်ခညှိုးနှွမ်းစေသည့်သဘောမျိုးဟိုပြောဆိုအမူအရာပေါ့နော်မပြောမဆိုစေဖို့ရဲ့နောက်ရိုင်းဆိုင်ဆဲဆိုတဲ့အတုံးနှုံးများဟန်ပန်မူအရာများအဲမပါရှိဖို့ရဲ့နောက်ကြံပွဲတော်နဲ့ပတ်သက်ပြီးတော့မိမိတို့ကော်မတီလိုက် research and development ပေါ့နော်လုပ်ငန်းအားသာချက်အားနည်းချက်ကိုတိုင်းဒေသရေးစုအဖွဲ့သို့ report တင်ဖို့ဆိုတဲ့ဟိုကျွန်တော်တို့ရဲ့လုပ်ငန်းစဉ်တတ်မှတ်ပြီးတော့တောင်းပေးထားပါတယ်တကြံမှာတန်ချက်တည်တရှင်တွေနဲ့ဖျော်ဖြေမဲ့အဖွဲ့တွေအနေနဲ့အစိုးရအဖွဲ့စစ်စစ်ကြက်မဲ့ရေးလုပ်ငန်းကော်မတီကို National 28နှစ်မတိုင်မီနောက်ဆုံးထားတင်ပြမှာဖြစ်ပြီးလျှောက်ထားလို့တဲ့အဖွဲ့တွေအနေနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးနဲ့ရန်ကုန်မြို့တော်စေဘေသာရေးကော်မတီကိုလာရောက်လျှောက်ထားနိုင်ပါတယ်နှစ်စင်နဲ့အများတို့ကအမျိုးသားရေးနဲ့ယဉ်ကျေးမှုပေါ့နော်လက်မိုင်းကိုအခြေခံတဲ့ဟိုအဖွဲ့တစ်ခုပေါ့တချို့ကြတော့လေအလှပနဲ့အကကိုအခြေခံတာပေါ့တို့အဖွဲ့တွေကတော့ဒီတမိုင်းကိုအခြေခံပြီးတမိုင်းနောက်ကျောင်းတွေနဲ့ဖြစ်လိဖြစ်တာရှိတယ်ပြဿနာတွေအခက်ခဲတွေနောက်တိုင်းပြုတ်ပြည်ပြုတ်အကြောင်းအရာတွေပေါ့နော်ဒါတွေပဲတို့တွေကလုပ်လို့ရှိပါတယ်လူတွေအကြောင်းကိုအဓိကပေါ့လူတွေရဲ့စိတ်ပိုင်းဆိုင်ရာဟိုပြုတ်ပြင်ဖို့အတွက်စိတ်သက်စစ်စင်ရေးကိစ္စမျိုးတွေကိုတော့အဓိကထားလုပ်ပါတယ်တကြံတန်ချက်တခြင်းစာသားစစ်ဆေးမှုတွေကိုအစိုးရအဖွဲ့စစ်စစ်ကြမဲ့လုပ်ငန်းကော်မတီအဖွဲ့ဝင်တွေဖြစ်တဲ့တိုင်းပြည်သားကြီးအစိုးရအဖွဲ့ရခိုင်တိုင်းရင်းသားရေးအဝန်ကြီးအပါအဝင်စီပင်သားရေးကော်မတီမှတာဝန်ရှိသူတွေတက္ကသိုလ်အသီးအသီးမှတာဝန်ရှိပုဂ္ဂိုလ်တွေမြန်မာနိုင်ငံရုပ်ရှင်သဘင်ဂီတအစီအယုံကတာဝန်ရှိသူတွေနဲ့မူပိုင်ခွင့်နဲ့မပုတ်နေဌာနမှတာဝန်ရှိသူတွေကစစ်စစ်မှာဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်းမဟာတကြံကာလမှာနစ်စိန်နှစ်တိုင်းတန်ချက်တည်တရှင်းဖျော်ဖြေနေတဲ့အဖွဲ့ပေါင်း20ကျော်ရှိပါတယ်ကျမကစုစုတွေပါ